အလုံးအလုံးမင်္ဂလာပါဗျာကျွန်တော်ဒီမှာတကယ်ချင်းတော့အခုပြင်နေရတာကျွန်တော် mentic guitar လေးတွေပြပေးတာ okay ဟုတ်ပြီကျွန်တော်ဒီမှာ brand အရင်မျက်နှာလေးရှိတယ်တက်တက်တတာအုပ်စုလေးရှိတယ်ပေါ့နော်ကျောင်းအလဲရောင်လိုချင်နေဆိုရင်လည်းကျွန်တော်ဒီမှာ mentic မှာရှိတယ်ဟုတ်ပြီကျွန်တော်ဒီမှာ mentic guitar လေးတွေမပြောရတော့ကြာသွားလို့ကျွန်တော်ဒါလေးတစ်ချက်လမ်းပြောတာပေါ့လေအဲ့တော့ဟုတ်ပြီကျွန်တော်နယ်အပုတ်ဖြစ်ဆုံးအမျိုးသားပြီးကျွန်တော်ဒီကောင် GT1 GC ပေါ့လေ GT1 မှာGC ရှိတယ် DC ရှိတယ် okay ဟုတ်ပြီကျွန်တော်ဒီမှာဟုတ်ကဲ့ဒါတိတ်ချက်လာအာလမ်းတဲမှာအရေးသေးကောင်းတာက GT1 GC okay ဒီကောင်လေးတစ်ချက်ပြပေးမယ်နော်ဒါလေးဆိုရင်နှစ်သိန်းတန်လေးအာဒါနှစ်သိန်းတန်ကြာ57 size အဲ့တော့ကျွန်တော်ဒီမှာဒီလိုမျိုးအချမ်းကဒီဘက်ကိုအဘဆင်းလာတယ်နည်းနည်းအပေါ်တက်သွားတဲ့ဟာလေးတမျိုးပေါ့နော်အဲ့တော့ဟုတ်ပြီဈေးတန်းအနေနဲ့တိတ်မကွာဘူးနောက်ပြင်ဒီကောင်လေးအသားရောင်ပေါ့လေ natural color လို့ခေါ်တယ်အနဲ့ရောင်လို့ကျင်အနဲ့ရောင်ဓာတ်လို့ရှိမယ်နော်ဟုတ်ပြီအဲ့တော့ shape ကနှစ်မျိုးအဲ့တော့ magnetic guitar မှာ size တွေက36ရှိတယ်40ရှိတယ်57ရှိတယ် okay ဒီကောင်လေးကကျွန်တော်ဒီမှာအာနှစ်သိန်းတန် guitar လေးဒီ guitar လေးอ่ะဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာအာမခံနေနေတော့ဒီ magnetic guitar ရေးဆိုရင်ကျွန်တော်ဒီမှာအာမခံကပ်ပြပါတယ်ဒီအာမခံကပ်ပြလို့ရေးဆိုကျွန်တော်ဒီမှာ service center ထားတာပေါ့နော် 1 year warranty တစ်နှစ်အာမခံပေးထားတယ်တစ်နှစ်တုန်းမှာကျွန်တော်ဒီ factory error ပေါ့လေစက်ရုံထုတ်တဲ့အပိုင်းမှာချွတ်ယွင်းချက်ဒီပိုင်းရှိရင်တခါတည်းအစ်နောက်တစ်လုံးကိုအစားထိုးလဲလဲပြီးတော့ cut ဘယ်လိုတတ်မှတ်ထားလိုက်နော်ဟုတ်ပြီအဲ့တော့ဒီမှာအတန်ကတော့ဒီကုလကမဆန်းပြတော့ဘူးချင်းကြတဲ့ဂီတာလေးဆွဲထုတ်လိုက်တော့ဂျူနီယာစာကောင်းနေတာ။ဟုတ်ပြီနော်။အဲ့တော့ကျွန်တော်ဒီမှာဒီဂီတာလေးတွေလိုချင်ကျွန်တော်ဇာမုံရဲ့နေတစ်ဆင့်မာလို့ရတယ်နော်။ဒါရီကဒါပုံရင်းတော့တွန်းရင်ဇာမုံကဇာမုံဖွင့်လာဆိုင်မဟုတ်ဘူးနော်။ကျွန်တော်ဒီဂီတာရောက်တဲ့ဆိုင်ဒီမှာကျွန်တော်ကနေရလိုချင်တဲ့လူ၊ရန်ကောင်းလိုချင်တဲ့လူ၊ဂီတာမရွေးတတ်တဲ့လူတွေကိုကျွန်တော်လိုက်ရေးပေးတာ။ Okay နော်။လိုချင်တာရှိရင်မာလို့ရတယ်။ဒီကောင်လေးဆိုရင် 40 size ဒါဆိုရင် 41 size 41 size 40 size 40 size ပြီးရင်နောက်ဒီကောင်လေး 41 size ဒါကြေးနည်းနည်းမြင်းတဲ့ထက်မှာပါသွားပြီ။နောက်ပြင်ကျွန်တော်တူရိယာမှာဆိုရင် solid dot ရှိတယ်။၃နင်းထက်မှာရှိတယ်။နောက်ပြင်ဒါ Yamaha brand နဲ့မှာဆိုပို့ပူပြီးများသွားအခုဒီအောင်ပဲ silent guitar 30နဲ့4000 okay နော်။ဟုတ်ပါပြီ။ကျေးဇူးတင်ပါတယ်။တဒါလိုချင်တာသိချင်တာမေးမြန်းချင်တာရှိရင်ကျွန်တော်ဇံမုံ0979436ကိုမိုးဆက်ပြီးမေးလိုက်ပါ။တဒါ